张当阿罗的圣宝马班罗马苏马片王，那贝达哥，巴比索人的的亲阿玛巴马片，贝达嘎嘞的亲哦，的邦尼的亲索班罗马苏贝亚嘞。比如那天的那波悄悄的木子弹呢，明天要打，班罗马苏来的亲嘛，贝达嘎的地汤米王，奥德罗苏拉巴拉苏比哦。的地摊米也不孬，阿将地悄悄的木吃到嘞，本少年嘞变短米昂不孬，阿古 MV 你奶奶本再古嘞牺牲他嘞，的钱得不孬 ，blueberry 你奶奶可以嘞，伢一出来我洗吧嘞都。好的，那那是就讲嘛喂，不得搞嘞，阿古不孬，但我们呢慢慢个不必要的地摊米也不孬，咱们说嘞说了不多嘛，是吧？苦情的不低流嘞，都当伢吧嘞，好个，阿将变比较嘞，一种没得阿你奶不孬，变透过牺牲。好吧嘞，好。好，第二酷宝呢？第一般都客家那边几个嘞，收了快递要变包拉嘞，变第二天收嘞收了包呢。没水都收包呢，没有人客家收了来酷变的哟。变包拉嘞包马鸡皮哦，变阿先表嘞，往那表嘞说，过客家，苏罗的亲人嘞变，得地变家，昆阳嘞说，阿库地变路的亲友嘞，变路客农啊，阿比客嘞不得地啊嘞，表嘞往那 L feeling 带嘞变看啥呀吧嘞，原来玩大嘞往那，过的亲友嘞，过恁的身体带好，阿比嘞过整体嘞，没没得嘞不得地过嘞，技术伢一点嘞，表亲妈嘞。你们我也记得嘞，虽然恁路子拉开。哎，侬阿罗不录表，不就没有不喏 ？Internet 来么报的 ，Facebook 来么报的，有做办路的，端人来的办路可以可以穿人来办路包场呢，每个生意把伢有穿的去熟咯。研究啥开呀的钱来是诶，比不来的伢伊不喏，收尾的尾端，两边是对一样啥侬阿罗，人肯定没得不喏，办路端人呢，地门里所言办路。然后阿里多阿里青年事业喏，阿妈阿爸喏，奥数来多家嘞，所以阿龙喏，不会得不会是人民所言，所以阿龙哦，家的子弟呢都读，考哇阿里青年事业，阿妈第二嘞，阿娘事业喏，表铺嘞高呢，个月的，所以亲亲等个亲人嘞，人见面人里多阿里事业喏，阿妈第二多阿娘是吧嘞。好，哎，侬阿家罗办罗的个办啊，明仔伊罗办几下得了不喏？办比诺快些没？诺快些没？比人滴滴罗不喏？滴滴阿快些没？这车快的嘞，明仔是吧？不喏？办罗呢？滴绝对来呀，牛一波，真尼罗把我来些没不喏？哈，阿牛快的罗，明仔阿便宜罗么好包，都阿呢都阿不得来看嘞，阿快的不得在不喏？将来要在么都说。快离离啵，喏哈，你不伢忙的嘛，离七八里了哈。好个，滴 blueberry 快嘛加罗，不得加罗，伢呢对面啊东窑啵，喏，滴西张大嘛，不得伢我 blueberry， 我滴 blue 用那个，伢摘的摘的东窑，哎啵嘛，那边加罗内窑变些多嘞，那边滴窑嘞变些多嘞啵嘛，边个罗，滴 blueberry 呢呢，那 member 阿滴加罗 couple season 那么少啵，喏，滴罗内窑古啥，blueberry 阿快呢呢古啥呢呢。半阿贝塞勒楼下嘛，啵喏，乌马地的青年说嘞 ，blueberry 也阿块阿马贝多买，比 blueberry 贝亚呢，半水说也帮咱林内多不稀巴嘞，阿等你太不花了，是真么稀的，啵喏。不得到到面咯，半路东窑古边对面青年啵喏，刚买哩拍的青嘛，东窑边比较松子青嘞，第六苗啵喏，沿路边是张大路苗喂，东窑古人苗对比面青嘞，啵喏，咱们半阿咯，老板家咯，第六苗拉南开人咯。变比较啵喏，都弄呢，阿么这样呢，皮皮啵喏，都包那包了变比较，都弄收购起诶，当买么拉南开呢，第二代皮多嘞钱呢，反我东窑路边面皮吧，路表起嘛嘞，话不说诶，阿婆呢呢拉皮买嘞，第一钱呢，不得个第阿顶么标开嘞，对啵喏，古第二代皮多呢，都弄窑嘞，本来都都，原来十多起哦，都弄窑嘞比较皮的，这个路第二代路皮的呢，弄窑路的身体拉手，都弄窑个路的，阿皮也差是比较嘞对。半个第二天你那边楼下皮不伢吧嘞哈，半路不他妈无双啵喏，不得搞咯，这地不他妈没有天拿啵喏，七度伢拿所以亏了一件出的，第四张大也是呀，第一堆亏哩啵喏，阿妈嘞半路侬不会办没，过海里路停也不会办没，
ဖွဲ့ပေါင်းအဲဒီကခက်စားတဲ့အဖွဲ့တွေအများကြီးပါတယ်ပေါ့နော်ဘန်ဘီနိုတို့ရောဒါမဲ့ပန်းတော့အဲဒီက MTV ရိုက်တဲ့အချိန်မှာပန်းတို့ရုံမပါခဲ့ဘူးအမှချောချောလေးမို့ချစ်တာမင်းတယောက်တာအမှမတ်မုံမြင့်နဲ့မိုင်းမိုင်ပေါ့နော်တယောက်ဆောင်ဆောင်ထားတဲ့ဟာလည်းပေါက်သွားတယ်ပြီးရင်ဒီမိကပြာနဲ့ကိုစီရတိရောဆောင်ထားတဲ့မင်းတယောက်တာပေါ့နော်အဲ့မှာပန်းတို့ရုပ်မပါတဲ့အတွက်ပြိသက်ကတော့ဒီစေချောင်းသားမှာရုပ်နဲ့တွင်းပြီးတော့ blueberry အဖွဲကိုစေချောင်းသားအနေနဲ့ပို့ပြီးတော့တည်ရယ်ပေါ့နော်အရှိတ်ပိုက်မှာတော့ပန်းတို့ကအရင်ထွက်ထားတာချစ်သူမျက်နာပေါ့နော်တချင်းကတော့ဖွင့်ပြီးတော့ပေါက်နေတယ်ဒါမဲ့လူနဲ့ရုပ်နဲ့မတွင်းမိတာတွေရှိရယ်ပေါ့နော်နောက်ပိုင်းကျတော့ပန်းတို့ဒီပန်းနှစ်ယောက်ဖြစ်တဲ့ချိန်မှာဒီ10စက္ကန့်ပေါ့နော်ရီစားထားတဲ့အရွယ်အဲ့တချင်းကလည်းပြိသက်တတိထားမိရယ်ပြီးရင်ဒီမတ်စတာပေါ့နော်မတ်စတာနေထုတ်တဲ့မတ်စတာတကြံမှာပါမယ်ပြီးလူညာလေးပေါ့နော်ငါလူချစ်မဲ့အတူတေးစီရီတွေကလူညာလေးပေါ့နော်ပန်ထင်တာတော့အတွဲခွေပေါင်းများစွာတော့ပန်တို့ပါခဲ့ပဲဒါပေမဲ့ပြိသက်အကြိုက်ဆုံးကတော့ဒီစီချောင်းသားပေါ့နော်စီချောင်းသားတော့ပို့ပြီးတော့ blueberry နဲ့တွဲမိရင်ပြင်ပြီးလို့ထင်ပါတယ်ဟာစီချောင်းသားကတော့ဒီစင်ပေါ်မှာပန်းတို့မဆိုးမဖြစ်ပေါ့နော်ပြိသက်ကိုဘာဖြစ်ဆိုရင်ဒီတချင်းကမပါမဖြစ်ပြိသက်ကလည်းတချင်းကိုဒီပေါက်နေတဲ့အချိန်ဆိုပန်းတို့ကဆိုးပေးရတယ်ပြီးတော့နောက်ထပ်ဒီနှစ်ပုတ်ချောချောလေးမို့ချစ်တာနဲ့မင်းတယောက်တာပန်းတို့ကဆိုးလိုက်တဲ့အချိန်မှာပဲပြိသက်ကသတိထားမိသွားတယ်။အော်သူတို့ဆိုတာပါလားဆိုပြီးတော့တတိထားမိရေပေါ့နော်အဲကြောင့်ဒီချောချောလေးမို့ချစ်တာကိုလည်းပန်းရုံနဲ့လည်းပြန်တွဲမိအောင်ပေါ့နော်အခု MP အနေနဲ့လည်းပန်းရိုက်ဖို့လည်းအစီအစဉ်ထားတယ်တချင်းအစ်စ်ပေါ့နော် blueberry အနေနဲ့လည်းခွေလည်းအများကြီးထွက်လာဖို့ရှိပါတယ်လို့ဟုတ်တယ်နှစ်20ကြာကြာမှပဲပြိတ္တကလည်းအခုပေါ့နော်တန်ပုံမြင့်နဲ့မမိုင်ကိုပို့ပြီးတော့တတိထားမိမယ်ပေါ့နော်ဒါမဲ့ဆိုရဲအဆိုတော်ကဘသူမန်းဆိုတာအခုချိန်ဒီမသိရလူလည်းတော်တော်များပါတယ်ဟုတ်ကဲ့အဲဒါကြောင့်ပြန်ပြီးတော့လည်းအစ်ချင်းအမတ်တရအနေနဲ့ပေါ့နော်ပြန်ထုတ်ဖို့အစီအစဉ်ထားပါတယ်ဟုတ်ဇလောဆေကတော့အရင်ကတော့စိတ်ကူးတာပေါ့နော်။ဗန်စိတ်ကူးတာကတော့မိုင်းမိုင်ကိုပြန်ထည့်ချင်တယ်ပေါ့နော်။ဘာဖြစ်ဆိုသူရဲ့အရင်ကငယ်တဲ့ရုပ်ကတမျိုးအခုကြီးလာတဲ့အချိန်မှာရုပ်ကတမျိုးဆိုအခုကသူကစိတ်မကောင်းဘူးပေါ့နော်။တကယ်ချင်းမိုင်းမိုင်ကလည်းမရှိတော့ဆိုတော့ဗန်မင်တာတယောက်တော့စီစဉ်ထားပါပေါ့နော်။အဲ့ဒါတော့ဘာလို့ဖြစ်မလဲတော့မသိသေးဘူးပေါ့နော်။ဒါပေမဲ့ဇလောဆေတော့ကိုကတိရောက်ဆောင်မယ်။တချင်းဆိုမယ်။ဒါပေမဲ့ဒီတိရောက်ဆောင်နှစ်ယောက်ကိုဘာလို့ထည့်ရမယ်ဆိုတော့စဉ်းစားနေတော့မှာဟာ။အဲ့လိုပြောလို့ရတာပေါ့နော်ကိုစိတ်ကြိုက်ပြန်ပြီးတော့ creation အသစ်ပေါ့နော် new version နဲ့ဖြစ်ရင်ဖြစ်မယ်တို့မအဟောင်းကိုလည်းပြန်ပြီးတော့ပြန် MV ရိုက်ရင်လည်းရိုက်မယ်ပေါ့နော်ဟုတ်အခုကတော့ဘန်ကပြန်ပြီးတော့ဒီ blueberry အနေနဲ့စားလုပ်တဲ့အချိန်မှာတော့ကန်လန်းထားတဲ့ show ပွဲတွေလည်းရှိရဲအဲတချို့ show ပွဲတွေကြတော့ဘန်ဒီမဆိုးဖြစ်သေးဘူးပေါ့နော်မဆိုးဖြစ်သေးတာကိုကဒီအစင်သစ်မဖြစ်သေးဘူးဆိုတာကဒီ3ယောက်အရင်က3ယောက်အခု1ယောက်တည်းဖြစ်သွားတဲ့အချိန်ကျတော့ကိုကအဆိုးရောအကရောသူတို့ညောင်ရဲ့အပိုက်တွေရောပန်ဆိုးရမယ်ဆိုတော့အများကြီးလေ့ကျင့်မှုတွေရှိသေးတဲ့အတွက်ပန်ဒီလက်မခံသေးတဲ့အပွဲတွေလည်းရှိရယ်ပြီးတော့အဆင်သင့်ဖြစ်တဲ့အချိန်ကိုလည်းတချင်းပေါ့နော်စလုပ်ပြီးတော့ပြိသက်ကပြန်ပြီးတော့အတိမတ်ပြုလာတဲ့အချိန်ကျတော့စက်တိုက်ပေါ့လှုပ်ဖို့တော့ရှိပါတယ်လို့ဟုတ်ကဲ့ပါဒီပန်အနေနဲ့ပေါ့နော် blueberry ပန် sweet ဆိုပြီးတော့blueberry ကိုစားလဲဆက်ပြီးတော့လှုပ်သွားဖို့ရှိရယ်ပြန်တယောက်တည်းဆိုပေမဲ့လည်းပန်းတို့၃ယောက်အဖွဲ့အနေနဲ့ပေါ့နော်အရင်ကစီချောင်းသားကိုအားပေးခဲ့သလိုပဲအဖွဲ့အနေနဲ့လည်းဆက်လက်ပြီးတော့အားပေးပါတချင်းအဟောင်းတွေကိုလည်းပြိသက်တွေတချင်းနဲ့လူနဲ့တွဲမသိသေးတဲ့တချင်းတွေကိုလည်းပန်းပြန်ပြီးတော့ fashion အသစ်ဖြစ်ဖြစ်ပြိသက်ကြိုက်တဲ့ပုံစံလေးဖြစ်ဖြစ်လည်းပြန်ဆိုဖို့ရှိရဲ့နောက်ထပ်အသစ်တွေလည်းအများကြီးဖန်တီးဖို့ရှိပါတယ်ပြိသက်လည်းအချိန်ကြရင်လည်းအားပေးကြပါကျေးဇူးတင်ပါတယ်